ဖလာသမားကျူပါတယ်ဒီနေ့မှာ OP ရဲ့အရေးပါတဲ့ feature တစ်ခုဖြစ်တဲ့polymorphism ကြောင်းပြောကြတာပေါ့polymorphism ဆိုတာကတော့ကျွန်တော်တို့ class မှာရှိတဲ့စိမ့် လူကတော့တူပဲဒါပေမဲ့မတူညီတဲ့အခြေအနေတွေမှာမတူညီတဲ့အလုပ်behavior ကိုလုပ်ဆောင်နေပေါ့ဟုတ်တယ်မလားအဲ့လိုသဘောမျိုးပါပဲဒီ ဆိုတော့အဲ့လို combine line polymorphism ကိုနောက်တစ်မျိုးခေါ်တာက ali binding သို့မဟုတ် static binding လို့ခေါ်တယ်combine line polymorphism မှာလည်းနှစ်မျိုးရှိတယ် fashion overloading နဲ့operator overloading ကျွန်တော် fashion overloading ကြောင်းတော့အရှိမအများကြီးပြောပြခဲ့ပြီးသွားပြီတခြားလက်ရှိမြတ်ခဲ့ပြီးသွားပြီကျွန်တော်ထပ်ပြောရမယ်ဆိုရင် ဖန်ရှင်အိုဗာလိုဒင်းနော်ခေါ်တယ်ဒါကျွန်တော်သိပြီးသားနောက်တစ်မျိုးကအော်ပရေတာအိုဗာလိုဒင်းအော်ပရေတာအိုဗာလိုဒင်းဆိုတာကကျွန်တော်ဥပမာမြင်အောင်ပြောရလို့ရှိရင်ကျွန်တော်တို့သုံးနေတဲ့ ပလတ်အော်ပရေတာလေးရာအော်ပရေတာအိုဗာလိုဒင်းလုပ်တယ်လို့ခေါ်တယ်။โอเคအခုတော့ကျွန်တော်အကြမ်းမဲ့ပြပြမယ်နောက်ပိုင်းကျရင်ကျွန်တော်တေချာလေးကိုအဲ့ဒါကိုရှင်းပြမယ်ဗီဒီယိုတက်တက်တခုလုပ်ပြီးတော့ကျွန်တော်တို့ runtime polymorphism ဒီကပိုင်းအောင်လုပ်ပြီးတော့ကျွန်တော်ပြပြပေးသွားမှာ runtime polymorphism မှာ virtual extension ဆိုတာရှိတယ်ဆိုတော့အဲ့ကြောင့်ကျွန်တော်ဒီနေ့ပြောမှာဒီ runtime polymorphism ဖြစ်တဲ့ဒီ virtual extension ကြီးအကြောင်းမပြောခင်သူ့ကိုဘာအကြောင်းကြောင့်သုံးရမယ်ဆိုတာကိုပြောဖို့ကျွန်တော်တို့ fashion overriding ဆိုတာကိုသိဖို့လိုတယ်ဒါဆိုရင်ကျွန်တော်တို့ VS Code ကြီးသွားပြီးတော့စာရေးရတာပေါ့โอเคခုကျွန်တော်တို့ ဒီ triangle နဲ့ rectangle class တွေက inherit လုပ်မယ်ဘုံ class ကနမေကို shape လို့ပေးလိုက်မယ်နော်ဒီထဲက data မှန်မာတွေကိုအဲ့ဒီတွေကိုရွှေ့လိုက်မယ်သူထဲမှာလဲ constructor တစ်ခု ဒီထဲကိုရှင်းမယ်နော်ဒီတော့ရင်ဒီပရမီတာနဲ့ကျွန်တော်တို့ဒေတာမှန်မာရင်းနဲ့ဒူလိုက်မယ်အဲကျွန်တော်တို့သိပြီးသားဒါရှင်းပြကြရအောင်မလို့ပြီးရင်ကျွန်တော်တို့အဲ့မှာလဲ ဒီအဲ့ဒါဆိုရင်ကျွန်တော်တို့ shape class အတွက် setup ပြီးပြီးလို့ရှိရင်အဲ့ shape class ကတဆင်ကျွန်တော်တို့ကဒီ triangle class နဲ့rectangle class က inherit လုပ်မှာဆိုတော့ inherit လုပ်မယ်ဆိုတော့ကော်လမ်းပြီးလို့ရှိရင် control လုပ်မယ် access specifier ပြီးလို့ရှိရင်ကျွန်တော်တို့ inherit လုပ်မယ် class shape ဟုတ်ပြီအဲ့ဒါမှပြီးရက်တန်ဂယ်ကိုလည်း shape ကနေပြီးတော့ inherit လုပ်မယ်ရပြီโอเคပြီးလို့ရှိရင်ကျွန်တော်တို့ shape class ကပရမီတာရိတ်ကွန်စတရက်တာအင်ဟယ်ရစ်လုပ်မယ်ဆိုတော့ shape class name ပြီးရင်ကျွန်တော်တို့ triangle parameterized constructor ရဲ့ပရမီတာတွေလာဖြည့်လိုက်မယ်နော်နောက်တစ်ခုလည်းအဲ့လိုပဲဒီနေရာမှာ shape လို့ပြောင်းရုံပဲဒါဆိုရင်တော့ကျွန်တော်တို့လုံလောက်ပြီးလို့ထင်တယ်โอเคအခုကျွန်တော်တို့အဓိကပြောမှာ triangle class နဲ့shape class ပဲဆိုတော့ဒီ rectangle class ကိုခဏလေးတင်းထားလိုက်မယ်ဟုတ်ပြီ fashion overriding loop ဆိုရင် class တွေက inherited feature ရှိရမယ်ပြီးတော့
general big class tema she the function ya dry class tema le she o she yame dilo myo bo bya di shape so le big class tema area ne volume she lo shin di dry class pite triangle ma le area ne volume she yame a lo she de kha ma le function name ni ya atutu bae phit ka me no ni ma pin general return data type de ya le atutu bae phit yame parameter အဲ့ဒီလိုပဲဖြစ်ကြမယ်ဗျာဒီမှာ parameter တစ်ခုဆိုရင်တစ်ခုပေါ့နှစ်ခုဆိုရင်နှစ်ခုပေါ့ပြီးတော့ parameter data type ကလည်းအတူတူပဲဖြစ်ကြမယ်အဲ့လိုမဖြစ်ဘူးဆိုရင်ကျွန်တော်တို့ ဒီဖိုးစင်နဲ့ဖြစ်လိုက်မယ်နော်အားကြိုက်တာဖြစ်ပြီးလို့ရှိရင်အဲ့ဒီ object ကတစ်စင်ကျွန်တော်တို့ area နဲ့ volume ကိုခေါ်ကြည့်မယ်โอเคအဲ့ဒါဆိုကျွန်တော်တို့ run ကြည့်ရပေါ့โอเคဒီမှာနော်ဒါ constructor တစ်ခုခေါ်တာဒီ ဘယ်ဖန်ရှင်ကိုခေါ်ရန်ပေးရမလဲဆိုတာကိုပရိုဂရမ်ရန်နေစမှာနေဆုံးဖြတ်လို့ပဲကျွန်တော်တို့ကခု triangle class ကတစ်ဆင့် object ကတစ်ဆင့် ခေါ်ခြင်းဒီလိုပုံစံနဲ့ ရေးရရပြ ဆိုတော့ object name ပြီးလို့ရှိရင် base class name ဆိုတော့ shape ပြီးလို့ရှိရင် resolution scope operator ပြီးလို့ရှိရင် member function ပေါ့ ဒီလိုဆိုရင် သူ base class က member function ဖြစ်တဲ့ area နဲ့ volume သူ ခေါ်ပေးလိုက်မယ် ဒီတော့ဒီမှာနော် I am the area or geometric shape I am the volume or geometric shape ဒီမှာ ဒီ function တစ်ခု သူ run ပေးလေ hello base class ရဲ့ operating function ကို ခေါ်ခြင်းလို့ရှိရင် ဒီလိုပုံစံနဲ့ရေးရအောင်နော် ဒါရေးနည်းပဲဗျ ကျွန်တော်တို့ခု triangle class ကဲ pointer လေးတစ်ခု ဖန်တီးမယ် အဲ့ဒီ pointer ရဲ့ type က triangle နော် ဟုတ်ပြီ အဲ့ဒီ pointer ကနေပြီးတော့ two triangle class ကဲ object ကိုပဲ store လုပ်လိုက်မယ် ပြီးလို့ရှိရင် ကျွန်တော်တို့ အဲ့ဒီ object ထဲမှာရှိတဲ့ area နဲ့ volume ကိုခေါ်ကြမယ် ဆိုတော့ ဒီ area နဲ့ volume ပေါ့ ဆိုတော့ခေါ်ခြင်း pointer object လေးရေ ပြီးလို့ရှိရင် arrow operator လေးရေ ကျွန်တော်တို့ comment function name ဒါပဲဗျ ကျွန်တော် pointer လေးဆိုရင် အဲ့လိုမျိုး arrow operator လေးကို သုံးပေးရတယ်ဗျ ဒါမှသာလဲ ကျွန်တော်တို့ကို error မတက်မှာ အဲ့ဒီ arrow operator လေးရေ ဘာနဲ့တူလဲ ဆိုတော့ ကျွန်တော်တို့ ဒီလိုပုံစံလေးရေးတာနဲ့ အတူတူပဲဗျ အဲ့မှာကြည့်လို့ရှိရင် ဘာကိုပြောချင်တာလဲ ဆိုတော့ ကျွန်တော်တို့ variable တွေတုန်းက pointer ကနေပြီးတော့ variable address ကို store လိုက်လို့ရှိရင် သူရဲ့အဲ့ဒီ address မှာ run လုပ်တဲ့ demo ကိုလိုချင် ကျွန်တော်တို့က dereference လောက်ကြတယ် အခုလဲအဲ့လိုမျိုးပဲ ကျွန်တော်တို့က object တစ်ခုကိုအဲ့ဒီ pointer လေးက store လုပ်လိုက်ပြီးတော့ အဲ့ဒီ object ထဲမှာရှိတဲ့ data member တွေ member function ကိုလိုချင်တဲ့အခါမျိုးကြရင် ဒီလိုမျိုး dereference လောက်ပြီးတော့ သူရဲ့ member function ကိုခေါ်လိုက်ရပြီဗျ ကျွန်တော်တို့ကဒီလိုပုံစံရေးလို့ရှိရင် show လို့ခုနလိုမျိုးပဲ arrow operator လေးကိုသုံးပြီးရှင်းရှင်းလင်းလင်းရေးကြမယ်နော် ဟုတ်ပြီ ကျွန်တော် run မယ် pointer ကိုသုံးပြီးတော့ကျွန်တော်တို့ object တွေကို store လုပ်လို့ရှိရင် arrow operator လေးရေးရင်ခုနပုံစံလေးရေးကိုရေးပေးရတယ် မရေးလို့ရှိရင်ကျွန်တော်တို့ကောက်ကွယ် error တက်လိမ့်မယ် ဆိုတော့ဒီမှာ area ရော triangle နဲ့ volume ရော triangle ဒါဒီချက်ကျွန်တော်တို့သိပြီလားဒီကလွယ်သေးတယ် ဒီတစ်ခါကျွန်တော်တို့ကဒီ triangle object ကို triangle pointer ပဲလမ်းမထောက်တော့ဘူးဗျာ ဒီတစ်ခါကျွန်တော်တို့ထောက်မှာ shape ကဲ pointer object ကတစ်ဆင့် ဒီ triangle ကိုလမ်းထောက်မှာ ဒီမှာ ဟုတ်ပြီ ကျွန်တော်ဒီမှာ shape type ပြောင်းလိုက်ပြီနော် အဲ့ခါကျရင်ဘယ်သူရဲ့ area နဲ့ဘယ်သူရဲ့ volume ကိုခေါ်ပြီးလဲဆိုတော့တစ်ချက်ကြည့်အောင် ကျွန်တော်တို့ဒီ pointer လေးမှာ store လုပ်ထားတဲ့ address က triangle object ရဲ့ address နော် ဟုတ်ပြီ ဒါမှမဟုတ် သူ ဘယ်သူ ကို run ပြီးလဲကြည့်အောင် ကျွန်တော်တို့လိုချင်တာက triangle object ရဲ့ address ဆိုမှာတော့ ဒီ triangle class တွေက member function တွေပေါ့ ဒါမှမဟုတ် သူ ဘယ်သူ ကို run ပြီးလဲဆိုတော့တစ်ချက်ကြည့်အောင် okay run ကြည့်ကြပါဦး okay ဒီမှာကြည့် ကျွန်တော်တို့ shape class ရဲ့ member function တွေဖြစ်တဲ့ဒီ area နဲ့
follow to rambi ware so chuno lu chin na ara ma mho da chuno lu chin na di triangle class ke di area ne volume ni hote mla tu ga pointer store lu lite de so bime tu ye object type ko a yin ji ya bya tu ye object type ga shape mo lu di shape ke function ne tu twa rambi da hok bi chuno nen nen li pu bi yo let twi a tong cha lu ya de function li yin me bya di lo myo chuno area ne volume ko khoe chin nai ထပ်ခါတစ်ခါခေါ်နေရမှာအဆင်ပြေဆိုတော့ကျွန်တော်တို့ဖန်ရှင်လေးတခုသတ်မှတ်ပြီးတော့အဲ့ဒီဖန်ရှင်လေးထဲမှာပရာမီတာတခုသတ်မှတ်မယ်အဲ့ဒီပရာမီတာထဲမှာကျွန်တော်တို့ဘာအော့ဘဂျက်တခုဖန်တီးပြီးတော့ကျွန်တော်တို့အော့ဘဂျက်ပြောင်းလဲသွားတဲ့ပုံမူတည်ပြီးတော့ ဖော်လုံးလာခေါ်လိုက်မယ်လိုချင်ကျွန်တော်တို့အဲ့ဒီ class ထဲမှာဒီ area နဲ့ဖော်လုံးလာခေါ်လိုက်မယ်လိုချင်ကျွန်တော်တို့အဲ့ဒီ class ထဲမှာဒါခေါ်ပြီးတော့အဲ့ဒီ function အကူမန်ထဲမှာဒီ triangle class ကရဲ့ object ကိုပတ်သင်သူ့လုပ်လိုက်မယ်နော်โอเคဒါကို run ကြည့်ရင်လည်းကျွန်တော်တို့လိုချင်တဲ့ရက်လက်တိုင်းရအောင်မှာမဟုတ်သေးဘူးဒီ ဒီ drive class ကတိုက်နေပဲရေးပါလာဆိုပြီးတော့ပြောပြချင်ရပေါ့ဒါပေမဲ့အကယ်၍ကိုရေးမဲ့ ပဲတိုက်ပြဆိုတော့ကျွန်တော်တို့တည်တရားမလို့တော့ error လည်းကင်းတယ်ပို့ပြီးတော့လည်း affected ဖြစ်တယ်။error ကင်းနေဆိုတာဒီကိုမိုက်တိုက်မှာ error တိုက်ရင်ကိစ္စမရှိဘူးပေါ့။ကယ်ပြီးကိုမိုက်တိုက်မှာမဟုတ်ဖဲနဲ့ကျွန်တော်တို့ program run နေတယ်။ဒါပေမဲ့ login address လည်းမရဘူးဆိုရင်ကုန်လိုင်းအများကြီးဆိုရင်တော့သွားပြီပေါ့။အဲ့လိုမျိုးကျွန်တော်အခုလိုမျိုး base ကျွန်တော်ပြောချင်တာအခုမှလာမှာကျွန်တော်virtual function ကိုသုံးပေးဖို့လိုလာပြီကျွန်တော်ပြောချင်တာအခုမှလာမှာကျွန်တော် virtual function ကိုရေးတဲ့အခါကျရင် ကျွန်တော်တို့ triangle class ကဒီ function တခုကိုခေါ်ရပါပြီ။โอเคအဲ့ဒါကိုမျိုးရင်ကျွန်တော် run ပြမယ်။မှတ်ကြည့်တူလား။area of triangle နဲ့volume of triangle ဆိုပြီးတော့သူ function တခုကိုသူ run ပေးတယ်။triangle class ကဒါမှမှ function တွေလीဟုတ်တယ်မလား။ကျွန်တော်ဒီ function ကိုအသေးစိတ်ရှင်းပြမယ်။ဆိုတော့ကျွန်တော်တို့ကဒီ main function နဲ့မှာဒီ display function ကိုခေါ်လိုက်တဲ့အခါမှာပတ်စင်းသူလောက်တာ ไอ้พอยเตอร์ตัวเนี้ยดีเรฟเรนซ์ลงไปแล้วตัวเอเรียเนี่ยวอลูมของเราก็รันน่ะดิสอทีนี้มาเราเอาแต่ออบเจกต์ทุกพันนี้มั้ยเปียดิเรคแทงเกิลออบเจกต์ป่ะสอไอซีตัวไปเลยมั้ยโอเคเอ็มมาเลยดัมโบของเราโฟกัสมาซิสคอมมา8ตัวไปเลยมั้ยคือจริงเอ็มมาเลยเราดิสเพลย์ฟังก์ชันนัดทุกพันนี้ไปแล้วไอ้เรคแทงเกิลออบเจกต์นี้ของเราเปตินทรูลงเลยมั้ยถ้าเอาจริงๆอ่ะดิเราก็อันนี้เลยชิ้นตัวเลยอันนี้เลยตัวเลยดิโหลမျိုး ကြည့်ရမလို့တော့ဒီလိုမျိုးဖန်ရှင်တခုတည်းထည့်ရလိုက်တော့လေပို့ပြီးတော့ဒါတကယ်လက်တွေ့အသုံးချရတဲ့ကုတ်ပဲအဲ့တော့ကျွန်တော်တို့ရန်ကြီးလို့ရှိရင်ပထမဆုံးသူကဒီဖန်ရှင်တခုကိုသူရန်ပေးမယ်ပြီးလို့ရှိရင်ဒီရက်တန်ဂယ်ကလပ်စတာဒီဖန်ရှင်တခုကိုသူရန်ပေးလိုက်မယ်โอเคကျွန်တော်တို့ရန်တာပေါ့ဆက်ပြီးမှာဒီ area of triangle volume of triangle ပြီးလို့ရှိရင် area of rectangle နဲ့ volume of rectangle ဒါပဲဗျဆိုတော့ဒါကိုကြည့်ရင်အဖြစ်ဒီ virtual keyword လေးသုံးပြီးတော့ base class ကနေပြီးတော့ object ပေါင်းများစွာအောင်လို့ဒီလိုကျွန်တော်တို့ ခေါ်လို့ရပြီလေအဲ့ဒီ object type ကပါလဲဆိုတော့ define လုပ်ဆရာမလိုတော့ block တော့မိုက်လေအဲ့ဒါဆိုရင် function နဲ့မရေးရင်လည်းဗျပို့ပြီးတော့ရှင်းလင်းလင်းဖြစ်သွားအောင်ဆိုရင်ခုန function ရှုပ်နေလို့ခံစားရလို့ရှိရင်လေဒါကိုဖြစ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်တို့ shape class ကတစ်ဆင့် pointer object တစ်ခုဖန်တီးပြီးတော့အဲ့ဒီ pointer လေးကဒီ
triangle object လေးရဲ့ address ကို store လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ dereference လုပ်ပြီးတော့သူ့ရဲ့ area နဲ့ volume ကိုခေါ်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့လိုချင်တဲ့ရလဒ်တိုင်း triangle member function ဖြစ်တဲ့ area နဲ့ volume ကိုသူခေါ်ပေးလိုက်မယ် drag class တွေက member function တစ်ခုပေါ့ okay ဒီမှာ area of triangle နဲ့ volume of triangle okay เนาะအဲ့လောက်ဆိုရင်တော့ပိုပြီးသွားပါဘယ်လိုကျွန်တော်ယူစားတယ်ခုနကလိုမျိုး function နဲ့ကြည့်ရတာရှုပ်လို့ရှိရင်ဒီလိုနီးနဲ့ပြပြတော့ပိုပြီးနားလည်လို့ရမယ်ထင်တယ်ဟုတ်ပြီကျွန်တော် virtual function တွေကလေ overriding ဖြစ်စီတယ်ဆိုရင် key overriding rule တွေနဲ့မညီတော့မရဘူးလေဗျာကျွန်တော်အရင်ကပြောခဲ့သလိုပဲ overriding rule တွေဆိုတာကျွန်တော်တို့ base class က function နဲ့ drive class က function က function name တူပါမယ်ပြီးလို့ရှိရင် return data type တူပါမယ်ပြီးလို့ရှိရင်သူတို့ထဲမှာပါတဲ့ argument ရေးတဲ့သူမဟုတ် argument data type တူပါမယ်ဆိုတော့အဲ့လိုမတွင် function overriding ဖြစ်တယ်လို့မခေါ်ဘူးဆိုတော့ကျွန်တော်ပြောပြခဲ့ပြီးပါတယ်။ဟုတ်ပြီအခုကျွန်တော်တို့ဒီ drive class ထဲမှာဗျာ function overriding မဖြစ်စေမယ့်အခြေအနေတစ်ခုကိုကျွန်တော်ရေးလိုက်မယ်နော်။ဒီမှာဆိုရင်ဒီ area ထဲမှာပါတဲ့ function argument တစ်ခုဒီထဲမှာ base class ထဲမှာ function parameter argument တစ်ခုမှမပါဘူး။ဟုတ်ပြီကျွန်တော်တို့ main function ထဲမှာဒီ area ကို run လုပ်တဲ့အခါဘယ်လိုပြင်ပြကြည့်ကြသေးရပေါ့။ဒီလိုဆိုရင်လည်း run ပေးမှာပဲဒါပေမဲ့ကျွန်တော်တို့လိုချင်တဲ့ရလဲရမှာမဟုတ်ဘူး။ဒီမှာကျွန်တော်တို့ base class က area function ကိုသူခေါ်ရတယ်တို့ဒီမှာ virtual key ကိုတုံးထားရတဲ့အဲ့ဆိုတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာ base class တွေက area function ရဲ့ argument အရေးအတွက်နဲ့ drive class တွေက area function ရဲ့ argument အရေးအတွက်ဒုမမတူတာဆိုတော့ကျွန်တော်တို့အခုလိုမျိုးမှားနေတာတော့မှကျွန်တော်တို့ login နဲ့ result မရတာတော့မှ error မတက်ဖဲနဲ့ကျွန်တော်တို့ program run သွားတယ်ဒါပေမဲ့ login နဲ့ result မရအောင်ဆိုတော့ကျွန်တော်တို့ကအခုပြမ run စီခြင်းကိုကျွန်တော်တို့ function override မဖြစ်ဘူးဆိုတာကိုဒီ command time မှာရင်တခါတည်း error ပြသခြင်းနဲ့ဆိုတော့အဲ့လိုမျိုးကျွန်တော်တို့ကလုပ်ဖို့ဆိုရင်ဒီကျွန်တော်တို့ drive class တွေက function မှာ override ဆိုတဲ့ keyword လေးဒီ keyword လေးရေးပေးရတယ်ဗျလိုမျိုး function round bracket နဲ့ curly bracket ကြားထဲမှာ override ဆိုတဲ့ keyword လေးကိုသုံးပေးရတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ run ကြည့်လို့ရှိရင်တော့ error ချင်းတွေပေါက်တက်လိမ့်မယ် okay ဒီမှာဆိုတော့ဒီမှာကျွန်တော်တို့ error ကိုထပ်ပတ်ကြည့်လိုက်တဲ့အခါမှာ override နဲ့သတ်မှတ်ထားတဲ့ဒီ area function ကဒါပေမဲ့ base class တွေက member function ကို override သွားလို့မနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ error တက်တာ။ဆိုတော့ဒီလိုနည်းနဲ့ကျွန်တော်တို့ error ကိုကြိုပြီးတော့ရှောင်ရှားလို့ရတယ်ပေါ့။ create ကကျွန်တော်တို့ကုန်လိုင်းနေအများကြီးရေးတယ်ဗျာ။ကျွန်တော်တို့ project program ကကုန်လိုင်းနေအများကြီးဆိုရင်ကျွန်တော်တို့ program လည်း run နေတယ် result ကလည်းထွက်နေတယ်။ဒါပေမဲ့ကျွန်တော်တို့ login နဲ့ result မဟုတ်ဘူးဆိုရင် error ရှားတာလည်းခက်မယ်လေ။ဟုတ်တယ်မလား။ဆိုတော့ကျွန်တော်တို့ဒီ override keyword လေးကြိုထည့်ထားရုံနဲ့ဆိုတော့ကျွန်တော်တို့ command တက်မှရင်တခါလေ error ကိုတွေ့ရဆိုတဲ့သဘောပဲပေါ့။ okay ဒီလောက်ဆိုရင်တော့ဒီ override keyword ကြောင့်နားလည်ပြီးလို့ကျွန်တော်ယူစားတယ်။သုံးပြီးတော့အကောင်းဆုံးပေါ့ဗျာကျွန်တော်တို့ program မှားရေးထားတာမြေးထားတာပေါ့ okay ဒါကိုကျွန်တော်ပြန် run ကြည့်မယ်เนาะဒီမှာကျွန်တော်အမှန်ပြင်လိုက်ပြီเนาะဒီမှာအမှန်ပြင်လိုက်ရင်တော့ဒီမှာ area of triangle ဆိုပြီးတော့သူကျွန်တော်လိုချင်တဲ့ result အတိုင်းထုတ်ပေးတယ်ဒါပဲသူ့ရဲ့ရည်ရွယ်ချက်ကအဲ့ဒါပဲဗျကျွန်တော်တို့က function overriding rule တွေနဲ့မညီလို့ရှိရင်တခါတည်း combine တက်မှန်နေ error ပြအောင်လို့ဒီ override keyword ကိုသုံးပေးရတာပဲကျွန်တော်တို့ virtual function တွေပေါင်းမဲ့ class တွေဆိုရင်ကျွန်တော်တို့ compile လာနေပြီးတော့အလုံးတစ်ခုလုပ်ပေးတယ်ဗျပထမတစ်ခုကကျွန်တော်တို့ class ထဲမှာ virtual keyword သုံးပြီးတော့ဒီလိုမျိုး virtual function ရေးလိုက်လို့ရှင် compile လာနေပြီးတော့ compile တိုင်းမှာနေသူက virtual table လေးတစ်ခုဖန်တီးပေးတယ်သူ့အတူက v table လို့ခေါ်တယ်ဗျ v table ဆိုတာကတော့ဗျဒီ virtual function တွေရဲ့ memory address ကိုစုထားတဲ့ table ပေါ့တနည်းအားဖြင့်သူရေးထားတဲ့ပုံစံ function pointer သဘောမျိုးရေးထားတာဗျဆိုတော့သူကအဲ့ဒီ function ရဲ့ address ကို return လုပ်ပေးတဲ့ function ပေါ့ so function pointer ကြောင့်ကျွန်တော်မပြောရသေးဘူးနောက်ပိုင်းကျရင်ကျွန်တော်ဆက်ပြောမယ်နော်လောလောဆယ်ဒီ virtual function တွေရဲ့ address ကိုစုထားတဲ့ table ဆိုတော့သိရပြီဆိုတော့အဲ့ဒီ virtual function တွေပါဝင်တဲ့ class တစ်ခုချင်းဒီတိုင်းမှာအဲ့ဒီ v table တစ်ခုချင်းဒီရှိတယ်ဗျအဲ့တော့ကျွန်တော်တို့က virtual function ပါဝင်တဲ့ class 10ခုဆိုရင် v table က10ခုပေါ့ပြီးတော့ဒုတိယတစ်ခုကကျွန်တော်တို့ virtual function တွေပါဝင်တဲ့ base class ကနေ object ခုဖန်တီးလိုက်တဲ့အခါမှာကျွန်တော်တို့ဒီ shape class ကနေပြီးတော့ object တစ်ခုဖန်တီးလိုက်တဲ့အခါမှာအဲ့ဒီ object ထဲမှာ hidden virtual pointer တစ်ခုကို combine လာနေပြီးတော့ create လုပ်ပေးသေးတယ်ဗျသူ့ကို vptr လို့ခေါ်တယ် virtual pointer ပေါ့အဲ့ဒီ virtual pointer လေးကအဲ့ဒီ base class ရဲ့ v table ကို point လုပ်ပေးတယ်အဲ့ဒီ base class ရဲ့ member function တွေကို store လုပ်ပေးတယ်ပေါ့ဆိုတော့လောလောဆယ်virtual function တွေကိုသုံးလို့ရှိရင် combine လာဒီလိုအလုံးတစ်ခုလုပ်ပေးရဆိုတာကိုပဲသိထားဗျကျွန်တော်အများကြီးတော့ဆက်ပြောခြင်းနေဒါပေမဲ့အခု virtual function video ကအရင်ရှည်သွားပြီဖြစ်လို့ကြောင့်ကျွန်တော်ဆက်မပြောတော့ဘူးကိုယ့်ဘာသာဆက်လေ့လာခြင်းနေဆိုရင်တော့ Google မှာရိုက်ရှာကြည့်ပါဒီ v table and vpdr in c++ ဆိုပြီးတော့ကိုယ့်ဘာကိုဆက်ပြီးလေ့လာကြည့်သိခြင်းနေအရင်စိတ်ဝင်စားဖို့လည်းကောင်းနေဗျ
ကျွန်တော် virtual function ကြီးအကြောင်းပြောတာလုံလောက်ပြီလို့ကျွန်တော်ယူဆတယ်ကျွန်တော် နောက်နေ့တွေမှာ virtual function ကိုမှာ pure virtual function အကြောင်းဆက်ပြောကြမယ်ဒီနေ့ကတော့ဒီလောက်ပဲ